ตาตามิมิเนี่ยเมเมโรเมงลาบาเนาะเสอะวะอะคูโลโควิดกาลามาตาตามิมิโลไอ้มาเนยเนี่ยเตยงกวนยาเสียงเสียมากาดูจองยกเข้ามีเลยโหเปาะปะไปมาဖြစ်ပါတယ်အခုจองยกเข้าခုအတွက်ဒီกาลาပြပါနှဲ့ရွက်လိုပါတယ်จองยกစောက်ခောက်အောင်เนาะအဲ့တော့ပထမစာရွက်ကိုတုံးတော့ချိုးလိုက်ပါနဲ့ ကိုယ်ရဲ့ဘေးကအစာလေးကိုဖြတ်ထုတ်လိုက်ပါမယ်နောက်တစ်ရွက်ကတော့ကျမတို့ကထပ်ပိုင်းထပ်ပိုင်းပိုင်းလိုက်ပါမယ်ပြီးရင်ဒီသုံးတောင်ချိုးလိုက်ပါမယ် ตรงน้องชูราเลโอ่จมารัวถัดไปตะคาถัดชูไล่ไปมั้ยถัดไปชูเนี่ยข้าวโยยาเลมาโหเว้ดิเว้ญะณะชิ้นสายถัดปีชูไล่ไปมั้ยถ้าမျိုးเลยยาบาเมถ้าမျိုးเลยยาเองจมารัวอ่ออูตะคาเปลี่ยนหลั่นชูบาเมย์ ပုံပြန်လှန်ချိုးပြီးအောက်ကအချွန်လေးကိုနောက်ကျောဘက်ကိုလှန်ချိုးလိုက်ပါမယ်။ပြီးရင်ထိတ်ကအချွန်လေးကိုလည်းနောက်ကျောဘက်ကိုလှန်လိုက်ပါမယ်။ဒါဆိုရင်ကြောင်ကောင်းလေးရပါပြီ။ကြောင်ကောင်းလေးကိုညလုံးလေးတွေနှာခေါင်းလေးတွေတတ်ပါမယ်။ညလုံးလေးကိုဝါလုံးလေးဝိုင်းပါမယ်။အထက်ကဝါလုံးအသေးစံလေးထည့်ပါမယ်။ နှာခေါင်းလေးကိုတော့သုံးနှောက်ပုံလေးသတိကံပုံလေးဆွဲပါမယ်။ပါဇက်ကလေးကိုတော့လယ်မြင်းလေးဆွဲပြီးတော့ဒီဟာဝိုင်းလိုက်ပါမယ်။ပြီးရင်နှာခေါင်းမွေးလေး၃ချောင်းဆွဲပါမယ်။ချောင်း၂ချောင်း၃ချောင်း၃ချောင်း၃ချောင်းကြောင်ကောင်းလေးရပါပြီ။ကြောင်ကောင်းလေးရရင်ကျမတို့ကကိုလုံးလေးဆက်ပြီးလုပ်ပါမယ်။ ကိုယ်လုံးလေးကိုအလဲကောင်မြင်းမှာညနေချင်းဆိုင်လိုက်ပါမယ်။ပြီးရင်ဒီထိပ်ပိုင်းလေးကိုနောက်လန်ချိုးလိုက်ပါမယ်။ပြီးရင်ပြန်ဖြန့်လိုက်ပြီးတော့ညနေချင်းဆိုင်ပူးလိုက်ပါမယ်ဆာရွက်လေးကို။နောက်ဒီထိတ်ချွန်လေးရှိတဲ့ဘက်ကိုကျမတို့ကဒီ ซายั่วกะลีโหดาမျိုးလေးချိုးချလိုက်ပါမယ်။ဒါဆိုရင်ခေါရိုးရာလေးရသွားပြီ။ခေါရိုးရာလေးရတဲ့အခါမှာဒီခေါရိုးငင်းလေးတွေကိုလက်ကလေးနဲ့ဖြစ်ပြီးပုံပေါ်ပါမယ်။လက်ကလေးနဲ့ဖြစ်လိုက်တဲ့အခါမှာခေါရိုးရာလေးရပါပြီ။ခေါရိုးရာလေးရတဲ့အခါမှာဆော့ဆော့ကလှမ်းချိုးထားတဲ့ခေါရိုးလေးကိုအပေါ်ကိုလှမ်းချိုးလိုက်မယ်။ပြီးရင်ဒါမျိုးလေးပူးလိုက်ပါမယ်။ အဲကြောင်ကိုလုံးလေးရရဖြစ်တဲ့အတွက်ကျမတို့ကကြောင်ကောင်းလေးနဲ့ဒီလိုလေးဆက်ပေးလိုက်မယ်။ဒါဆိုရင်မုတ်တုတ်ထိုင်းနေတဲ့ကြောင်လေးရပါပြီ။အခုလိုကြောင်ရုပ်ကလေးကိုတာတာမီမီတို့ခောက်ရတဲ့အတွက်တာတာမီမီတို့လက်ချောင်းလေးတွေတမ်းပါမယ်။အယောင်လေးတွေကိုခွဲခြားတက်လာမယ်။၎င်းနှကောင်ရေးတွဲရတဲ့အတွက်သင်္ချာခြေကံကောင်းတွေရရှိမယ်။နောက်ကြောင်ရဲ့အကွင့်ကစိတ်ပိုင်းလေးတွေကိုသိရှိရတဲ့အတ